မင်္ဂလာပါဗျာတီဗီရန်ကုန်တိုင်းပြည်ရင်းသတင်းတဘောကိုတင်ဆက်ပေးပါမယ်မြจีนားမျိုးဤပထမဆုံးပုံတိကပိုင်းတရိုက်ဆန်ဥယင်ကိုဖေဗူအရီလတတိယပတ်တွင်ဖွင့်ပြီဆိုတဲ့သတင်းဝင်ဖြစ်ပါတယ်ကချင်းပြည်နယ်မြจีนားမျိုးရဲ့ပထမဆုံးပုံတိကပိုင်းတရိုက်ဆန်ဥယင်ကိုဒါမဲ့ဖေဗူအရီလတတိယပတ်မှာဖွင့်မယ်လို့သိရပါဗျာအဲ့ဒီဥယင်ဟာမြจีนားမျိုးအကျဲကျွာအောက်စုလွယ်ခေါ်ကျဲွာမှာရှိပြီးတော့ငွေကြတ်သိန်းပေါင်း2000လောက်အကုန်ကျခံပြီးတည်ဆောက်နေတာပါ Victory Garden တို့အမီပေးထားတဲ့အဲ့ဒီတရိဆံဥယျာဉ်မှာဂုံးနေရင်တရိဆံမျိုးစုံခြိလေးချောင်းတရိဆံအမျိုး၂၀ကျော်ပြတာမှဖြစ်ပြီးတော့လာရောက်အပန်းဖြေသူတွေအတွက်အစ်စ်မြင့်ရေကူးကန်၊ဒဲကူးကန်၊ကစားကွင်း၊စားသောက်ဆိုင်များ၊ကချင်တိုင်းရင်းသားတွေရဲ့တန်မိုးထားရတဲ့မနောကွင်းစတာတွေလည်းပေါင်းဝင်มาဖြစ်တယ်လို့ Victory Garden တည်ထောင်သူဒေါက်ပေါင်းလောင်ကရှင်းကောက်တိုင်းကိုပြောပါရစေ။ဘယ်နှလပိုင်းဖွင့်မှာချင်း။အော်တတိယပိုင်းမှာပေါ့နော်။ အဲ့စတော့တို့ကဒီအခြေအကကတော့ပန်းချန်ပေါ့နော်ပန်းချန်အပန်းဖြေနေရတို့ဟိုနားနယ်ဆောင်းတို့တို့ကချေရိုးရနေ အပ်တဲ့မ <laughs> ှာဝိုင <laughs> ်းပြီးတော့ခေါင်းလေးဆိုအိမ်ရောက်တဲ့ပုံစံကဆရာကကြင်ရိုးရာကြင်ပြင်းနဲ့ကြင်ရိုးရာနဲ့ဖြောက်ထားပါတော့။အဲခါဆေးအဲခါရှိပါလေ။အဲဒီတရိษံဥရင်ကိုတိဆောက်ရတာကတော့ကြင်ပြင်းနဲ့မှာတရိษံဥရင်မရှိသေးတာကြောင့်လည်းဖြစ်ပြီးကြင်ပြင်းနဲ့ကိုလာလေစေခြင်းနဲ့ဆိုတဲ့ရည်ရချက်နဲ့တိဆောက်တာဖြစ်တယ်လို့လည်းသိရပါတယ်။တရိษံဥရင်ကိုလာလေသူတွေအနေနဲ့ကိုဗစ်နဲ့ပတ်သက်တဲ့စီးကံတွေကိုနိုင်နာရပါပါ။ဖေဗူလာ20ရက်နေ့မှာဖွင့်ဖို့အတွက်ရည်ရထားပြီးတော့ ကလောက်အုတ်တွေအပါအဝင်ကချင်ပြည်နယ်ဒေတာရင်းနေထိုင်စက်ဆားတဲ့တရိတ်ဆန်တွေတော်တော်များများစုံမဲလို့လည်းသိရပါဗါရဲအဲ့ဒီတရိတ်ဆန်ဥယျံကိုလွန်ခဲ့တဲ့2019ခုနှစ်ဖေဖော်ဝါရီလကစပြီးအကောင့်အဖော်တိဆောက်ခဲ့တာပါတရိတ်ဆန်ဥယျံကိုနေညာ24နိုင်ပြန်လည်ပြင်မာဖြစ်ပြီးငွေကြေးကိုတော့လူကြီးတယောက်ကို၄တောင်းကလေးတယောက်ကို၃တောင်းဆိုပြီးတော့အကျန်းယာယီတပ်မံထားတယ်လို့လည်းသိရပါဗါရဲ มูล่ากา2023ခုနှစ်ဒီဇင်ဘာလမှာအပီလုံးမဲ့လို့စီစဉ်ခဲ့ပေမယ့်ကိုဗစ်ကပ်ရောဂါကြောင့်လုပ်ငန်းတွေကြန့်ကြာခဲ့တာကြောင့်ဖွင့်ရနောက်ကျတာဖြစ်တယ်လို့လည်းသိရှိရပါ거든요။